အလုံးမဲမြင်လာပါခင်ဗျာဒီတင်ဆပေးချင်တဲ့ဇလန်းလေးကလင်းလူပွဲဆိုတော့ဇကားလေးပဲဖြစ်ပါတယ်ဇလန်းစားအရှင်မင်းနဲ့သူ့စော်တော်ညပတ်ကြီးထောက်ရွာတာနောက်ကလိုက်လို့ကြံတော့သူ့စော်ကိုအရင်ပြေးခိုင်းတော့ကိုနောက်ဆံတင်းနေလို့အတင်းတွန်းထုတ်လိုက်ရတယ်သူလဲပြေးရင်လက်ကပေါဝပြန်သွားတော့အတကုံအောင်နေတာအိမ်မဆိုးရင်မနိုင်တာဆိုပြီးအဖိုးကြီးနဲ့အဖွားကြီးချက်ချင်းယောက်ချလာတာတမိကားသာအိမ်မဆိုးမှန်နေတာအဖိုးကြီးလည်းမရဒီချိန်နီးမအိမ်ပဲဘာရင်လုံနေလို့အ딴ချားတာနဲ့ချက်ချင်းယောက်လာလည်းမဖြစ်ဘူးအဲ့ဒါနဲ့သူ့အိမ်မအចောင်းတွေပြောပြ ဘေးမေအိဒရာတွေတီတီမင်္ဂလာတွေလုတ်ပြီးတကယ်လိုလိုအဟုတ်လိုလိုတွေလုံနေတော့အဖိုးကြီးလင်မယားလဲမနှတ်အစောကြီးထားပြီးတိုင်မင်းနေရတယ်ဘေဒင်းဆရာကလည်းသူတို့တမိလေးဥပိစေတကကနဲ့သိရမယ်ဆိုတော့ယတရားတွေဘာရစ်ခြေဖို့လုံနေအိမ်ရှိမှာလျှံမုန်းကသူတို့အိမ်တက်ပွဲလာဖိတ်တော့တီတီမြင်ပြီးသူ့အိမ်ထဲကမင်းသားဖြစ်နေတာအဲ့ဒါနဲ့ငနေမှာလဲအဲ့အိမ်မက်အချောင်းနဲ့တ نين ကုန်တိုက်ပတ်နေတာ ငွေငဲကတော့တင်းအေစလီလာနဲ့ချစ်တဲ့လောက်အိုင်လန်ဗျူရီပြစ်နေတာပိုနေတီးမယ်ဒီနဲ့တီးမယ်ဘိုးချုံမတီးမယ်နဲ့တီးဖို့တော့တိုင်မနေကြပါဘူးဂီတာထီးတာငနေကအချွွမ်းတော့အဲ့ဒါနဲ့တင်းအေစလီလာလေတီးမဲ့ကိစ္စနဲ့အိမ်ပြအောင်ကြပြီးသူ့အမေဘူးစာကတင်းနေပြီးဘာလို့နှောက်ကြတာလဲဆိုတော့လက်စစ်ရထားလမ်းမှာပြီးပြတ်သွားလို့ဆိုတော့သူ့အမေလည်းပြောမရတော့ကျန်တာတွေလှဲ့ပြော်ပြီးသူတို့ကချမ်းတာတော့ငွေအเจ้าပတ်လှဲ့သွားရောသူ့အကိုရင်းစင်းချလာပြီးငနေတွေကဗရရပရာတွေဆိုတော့တင်းစလီလာနဲ့မတည့်ဘူးအဲ့ဒါညီမကိုကောင်းကောင်းဟောက်ဟန်ပြီး တို့မေစီကပုတ်ဖိုးတောင်းပြီးဘီယာသောက်ခဲ့တာဘေးဝမ်းကကောင်းနေတဲ့ဆော်ကုန်ပြီးခောက်ပုံးလာခဲ့တဲ့ကိုလာရေတို့နဲ့တွေ့တော့မြန်နေပါသွားယော နောက်ဖြစ်လို့ဖုံးဆတ်တာတော့ဘူဆာကသူ့သားတွေမလွန်ပါဘူးလုပ်သေးတယ်။ဟိုအိမ်မက်မကလည်းအိမ်မက်တွေဆွတ်မှာပြီးသူများဘဲကိုတုတ်ထိုးကျင်နေပြီးလက်လေးရေဆိုးလို့တုတ်ပေးတာတော့စိုက်ဆိုင်ခမ်းလိုက်ဖြစ်ပြီးညဘက်တော့အိမ်မပျော်ဘူး။မနေ့ကျတော့တငယ်ချင်းကိုပြောပြအဲချင်းလျှံပုံးနဲ့တန်းတူတော့အေးလိုက်တိုင်းအိမ်မက်အချောင်းတွေပြောရင်ငနေကလည်းလက္ခဏာကြည့်တော့ကြည့်ပြီးလိုက်တာသူများတတ်လို့တရားမဲဆိုတော့အချင်းတော့ပဲပြောပြီးရည်ရ ையா ချိန်ခိုင်းလိုက်တယ်။အမှဘူဆာတို့သားမီကိုထွေးတော့အိမ်မက်ထဲကမာယာဒေဝီတို့သားမီဖြစ်နေပြန်ရောအရာထတ်တိုက်ဆိုင်ကြရောလျှံပုံးက လာဆိုပြီးရောက်ချလာတော့ဖြစ်စဉ်တွေကတိုက်ဆိုင်နေရောအမှန်ကလျှံဘုံကအင်းရှိတာအရာ तू ကဘရေဖြစ်မှာဆိုတော့ तू သမီးကိုမိဖရားဖြစ်အောင်ဘူဆာကငနေနဲ့အင်းရှိမှာစန့်ခိုင်းချင်တာဒါပေမဲ့ငနေကတီတီမင်္ဂလာနဲ့အိမ်နောက်မှာအရင်စားလိုက်တော့အဖေါ်ကြီးဖြစ်မထိုင်နိုင်ဘူး အဲ့ဒါနဲ့တိုင်းသမား၄កောင်ကိုခေါ်ပြီးအចารย์តောင်းငနေတွေကလည်းတိုင်းသမားတွေဆိုတော့တတ်ဖို့ဖြတ်ဖို့ပဲအဲ့ဒါတင်းစလီလှကလည်းတားသေးတယ်မရဘူးပြစ်ချင်တော့လျှံပုံးတို့ကလည်းအိမ်နောက်မှာအမေ့ရတော့ဘူးបាជាနေပါយកချလာတော့တင်းစလီလှလည်းအချိန်မီတော့លាပြောပါទីတယ်ဒါပေမဲ့ငနေတွေက ချင်းကြာနေတော့အင်းရှိစားလဲအသက်ခံရရောအဲ့ဒါဈားတွေကတင်းစီလှကလည်းဖြာဝင်ရတာဒီဘွားအမသူ့နဲ့ဘာမှမပါလိုက်ရပြီမယ်နောက်ဘွားတော့အိမ်မှာချိုးကြပါစီဆိုပြီးမင်္ဂလာဆောင်ရင်စီကားလုံးအောင်စူတောင်းပြီးလူလေးကပုပုလေးကိုဒါရှီကြီးနဲ့ထိုးပြီးတတ်တေသွားတာအဲ့ဒါတီတီကလည်းအခုမှအိမ်မဆက်မလို့တိရတာဆန်လိုက်ကိုတဘွားတော်ချိုးပြီးကြော်သွားတာနော်စကေးတွေကအဲ့ဒါဒီဘွားအမတာယာနေတော့ဘူဆာကမြင်သွားရောမြင်တော့အစင်နန်းလေးခွဲလို့ခွဲကျက်ဖားလေးဘာဘူးလေးဖြစ်ပြီးသဘောမတူဘူးဖြစ်ပြန်ရောအဲ့တော့သူ့အကိုလေးက လာတီအရာတီရီကဝန်ခံတော့ခေါင်းထုခလိုက်ရရောအဲ့တော့မိချောင်းနဲ့သူ့ထက်အိမ်မတ်တ်တဲ့သူနဲ့တွေ့တော့ကိုလာရွှေပဲလို့ပြီးအမှုစစ်နေလိုက်တယ်။မိုးမမှမိချောင်းစကားမှုပါ၊กินစားပြလို့သူ့မင်းမဒုက္ခရောက်အောင်မဲ။အဲ့လိုနဲ့တီရီကိုသတင်းတွေဘာတွေလာမင်းသူတို့ပြန်သွားတော့အိမ်မတ်ထတ်မှတ်ပြန်လာပဲ။အဲ့တော့ကတရားဘုံးနဲ့တိဆာဆိုခဲ့တဲ့တီရီနဲ့ပြန်ဆောင်ဆုံးဆုံးစောက်ဆိုပြီးမဆုံးလိုက်ပဲသေသွားလို့သူတို့ဒီဘွားတွေ့တာနောက်ကျတာ။ Hello ねတင်းစလီလားလဲအပြင်းထွက်မရတော့ဘူးမထွက်ရတော့ကြေကွဲမှုတွေဖြစ်ပြီးနောက်ဆုံးမနေနိုင်လို့အတင်းထွက်ပြေးလာတာအဲ့ဒါတိုင်းသမားတစ်ကောင်လိုက်ချလာတော့ဂျားတွေကတီတီကအထုခံပြေရောတော်သေးတာကဆိုင်ငယ်လုခါလို့လမ်းလျှောက်လာတဲ့ကိုလာရွှေရုံးနဲ့တို့လို့တီတီလည်းခဏခဏထုခါတော့ယောဂဖိုးတွားပြီး main drama ကြီးငါပြေတီတီဖြစ်ပြီးရှင့်မရတော့ဘူးအဲ့ဒါနဲ့တင်းစလီလားလဲအိုင်ရွန်ရောက်လို့ယူခြင်းနဲ့လူယူဆိုပြီးဒုချသွားရင်ပြီးဆုံးတော့ပါပြီပေးခြင်းနဲ့ message ကတော့တီတီလည်းလင်းမမရရင်ခေါင်းအမုတ်ကြေတော့မယ်ဆိုတာပါပဲ အလုံးမဲ့ကျေးဇူးတင်ပါတယ်ခင်ဗျာ